ဒီနေ့မှာတော့မနက်စာအနေနဲ့ကောက်စားလို့ရတဲ့ထီယာမီဆူထိုးစကိုကောက်ပြမှာပဲဖြစ်ပါရဲ့ရှင်။ထိုးစကောက်ဖို့အတွက်အိမ်မှာပဲအရွယ်ရှိနေတဲ့ပေါင်မောင်လေးကိုတုံးထားပါရဲ့။ရှိရဲ့ပေါင်မောင်ကတေးနေတဲ့အတွက်ပေါင်မောင်ကိုနှစ်ချက်ကပ်ပြီးတော့မှတုံးမှာဖြစ်ပါရဲ့။အရွယ်မှာနိုးစီလေးနည်းနည်းထည့်ပြီးတော့မှကပ်လိုက်ပါရဲ့။နိုးစီမထည့်လည်းရပါရဲ့။ပြီးရင်ပကံနဲ့ကိုကြောက်လေးတစ်ကောင်ဖောက်ထည့်လိုက်ပါမယ်။ထောဘက်လေးကိုလည်းနည်းနည်းထည့်ပါမယ်ရှင်။အဲနောက်မှာတော့ကော်ဖီဖြောထားလေးပါရောပြီးတော့ထည့်လိုက်ပါမယ်။တခြားကတော့မိမိအချိုကျတဲ့ကပမာဏထည့်ပေးပါအကောကောင်နှက်ဆက်အောင်မွေးပြီးသွားပြီဆိုတာနဲ့ပေါင်မဝင်းနှစ်ချက်ကိုထည့်ပြီးစိမ့်လိုက်ပါမယ်ပြီးရင်တော့မကဦးပေါ်မှာပဲထောပတ်စီလေးတော့ပြီးတော့ခဏကြော်ပေးလိုက်ပါမယ်ဟုတ်တဲ့အခါမှာပေါင်မဝင်းကိုတူးမသွားအောင်ဂရုစိုက်ပါနော်ခဏလေးဟိုဘက်ဒီဘက်ခိမ့်ပြီးကြော်ပြီးသွားရင်ရပါပြီထိုးစပေါ်တော့ပြင်အနေနဲ့ရောထင်ချင်းလေးကိုပဲတုံးထားပါရဲ့အိမ်မှာဝယ်ထားတဲ့ထင်ချင်းကအချိုမပါရဲ့အတွက်တခြားလေးနည်းနည်းပါထည့်ပေးလိုက်ပါမယ်ပြီးရင်တော့ထင်ချင်းလေးကိုပေါင်မောပေါ်မှာဆန်ပေးလိုက်ရုံပါပဲတချို့ကဒီနေရာမှာတခြား cream နေပါရဲတုံးချရဲပေါ့နော်ဒါပေမဲ့ပပပလူတိုင်းလိုက်လောက်စားလို့ရအောင်လို့တင်ချင်းလေးကိုပဲတုံးပြီးလုပ်ပြလိုက်ပါရဲ့နောက်ဆုံးတော့အပေါ်ကနေ coffee မုံလေးဖြူလိုက်ပါရဲ့ရှင်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးကြတဲ့အတွက်ကျေးဇူးများတင်ပါတယ်နောက်ထပ်ဗီဒီယိုအသစ်တွေမှာပြန်တွေ့ကြပါမယ်ရှင်